ဲချအမေတပြားဆိုတော့ပြပြလို့မရဘူးနော်ဘယ်ပါတီဘသူဘယ်ဝါမဲထက်ခဲ့ဆိုတာရင်ထဲမှာပဲထားတယ်ခေါင်းဆောင်တူတွေကိုပဲအကူနဲ့အမပဲနဲ့ပြည်သူတွေထပ်ပြီးပူပေါင်းပါဝင်မယ်ဆိုလို့ရှိရင်တော့ဒီထက်ပိုပြီးမြန်ပါပါထပ်လို့ပြန်တော့ကြတော့စီပင်12မြို့နယ်စာထက်ကပြန်လာ ਉਹ အဲ့တော့အရင်အင်အားကြီးရဲ့မထိုက်တမ်းမယ်နေတော့ထပ်ပါမှာမလုပ်ချင်ဘူးဒါကိုကိုနှိမ့်ဆက်ရကြတယ်သူများတို့အကူတူပေးရကြပါတယ်အဲ့တော့စောင့်ကြည့်ပါဦးမရှင်ရှင်နေရတော့တနိုင်ငံလုံးအဲတော်တော်အရေးအတွက်များများမဲထဲကြတယ်လေအဲ့လိုမျိုးကြားရတယ်တော်တော်ဝမ်းသာပါတယ်ထက်လည်းသွားပြီးတော့ဟိုမဲသားထဲရပေါ့နော်အမှတန်းလေးနည်းနည်းလေးတန်းစီရတယ်အဲတချို့နေရာတွေမှာကြတော့တွေ့ရတာဟိုတအားတန်းစီရလမ်းမှာဖြတ်သွားရင်လည်းတအားတန်းစီရတာယူတော့တွေ့ရပေါ့နော်ဟိုအဲ့အဲ့ချိန်မှာတော့ဟိုအထဲမှာတော့လူတွေကချဲထားတယ်အပြင်မှာတော့အကုန်လုံးကမဲထဲစီမဲထဲခြင်းနဲ့စိတ်နေပြီးလူအများကြီးကိုပဲစူးစမ်းဖန်ဆန်းမထက်လိုက်မှဆိုတော့လာတန်းစီကြတာဆိုတော့နည်းနည်းစိတ်ပူမိရပေါ့နော်တန်းစီရကတ်ပြီးတော့ပဲစီနေကြတာဆိုတော့အဲ့ဒါလေးတခုတော့စိတ်ပူမိရကျွန်တော်အားလုံးတော့အဆင်ပြေပါရဲ့အကုန်လုံးမဲအများကြီးလာထဲကြတာပုံဝမ်းသာပါတယ်ဟုတ်ပဲပါတီဘသူပဲဝါမဲထက်ခဲ့ရဆိုတာရင်ထဲမှာပဲထားတယ်။ဒါပေမဲ့အကုန်လုံးကတော့စူးစမ်းနေကြတာပဲပေါ့နော်။စူးစမ်းတာကတော့စူးစမ်းတဲ့သူတိုင်းကတော့ထပ်တော့ပါဖြစ်။ဟိုလေးစားပါတယ်ဆိုတော့ထပ်တော့မှဒီနှစ်ဝင်မပြိုင်နိုင်ဘူး။ကိုယ့်ရဲ့စီးပွားရေးအခြေအနေတွေဒီကိုဗစ်အခြေအနေတွေနဲ့ဟိုကိုယ့်ခက်ခဲတွေနဲ့ကိုယ့်ကိုယ်ကိုပြန်ကြည့်နေရတဲ့အခြေအနေဖြစ်နေတဲ့အချိန်မှာဟိုကိုယ့်အတွက်ကိုမကြည့်နိုင်မဲနဲ့ပေါ့နော်။ Pride တမားလို့ပြောရရပါအတ္တဣတတ Pride တပေါ့နော်။အများအကျိုးအတွက်လုပ်မယ်ဆိုပြီးတော့အချိန်နေငွေတွေအကုန်လုံးရင်းပြီးတော့စူးစမ်းနေတဲ့သူလူတိုင်းကိုထပ်ကတော့လေးစားပါတယ်။ကိုယ့်အတွက်နိုင်မှုအခွင့်အရေးနည်းနေတယ်ဆိုတာတိတိနဲ့ဝင်စူးစမ်းတဲ့သူတွေဆိုပို့ပြီးတော့အန်အော်ရယ်လေးစားရပေါ့နော်။ဒါပေမဲ့သူတို့စူးစမ်းမှုတော့ appreciate လုပ်ပါတယ်။နိုင်တာကတော့ပြည်သူအများချစ်တဲ့ယုံကြည်တဲ့သူကတော့နိုင်သွားမှာပဲပေါ့နော်။2025အထိဆိုလို့ရှိရင်တော့ဒီနောက်9နှစ်တက်ကာလကြီးမှာအကုန်လုံးဆက်ပြီးတော့ပူပေါင်းပြီးတော့စူးစမ်းစီခြင်းနဲ့ဟိုဘယ်အစိုးရပဲတက်သွားဘသူပဲဟိုကောင်းဆောင်ဖြစ်သွားပေါ့နော်။အဓိကပြည်သူတွေကဆက်ပြီးတော့ဟိုမပါဝင်ဘူးဆိုလို့ရှိရင်နောက်9နှစ်လဲဟိုအဲ့ဥဆောင်ရတဲ့အစိုးရအရန်ပင်မမှာပဲအရန်ဟိုသူတို့တွေ့ဒီ9နှစ်ပြည့်သွားရင်လည်းဘာမှဖြစ်မလာဘူးဆိုပြီးတော့ထပ်ပြီးတော့ပြောခံရအောင်ပါပဲပေါ့နော်အဲ့တော့ကိုချစ်လို့ကိုယုံကြည်လို့ရွေးထားတဲ့အစိုးရကိုခေါင်းဆောင်ကိုအဲ့လိုမျိုးဟိုအပြစ်တင်အချိန်တန်လို့မှအပြစ်တင်တာမျိုးမဟုတ်ပဲနဲ့ပြည်သူတွေနဲ့လိုက်ပြီးတော့ဥပပေါင်းပါဝင်စေချင်တယ်အခုကဟိုဘယ်လိုမလဲဒီရှင်းနေမှာမဲသွားထည့်လိုက်တယ်လက်တန်းမှာအယောင်ဆိုးလိုက်တာနဲ့နိုင်ငံသားတာဝန်ကျေခဲ့ပြီငါနိုင်ငံသားတယောက်ဖြစ်ပြီနိုင်ငံတာဝန်ငါကျေခဲ့ပြီနဲ့អော်ကြရပေါ့เนาะကိုကတော့တာဝန်ကျေခဲ့ပြီចန္နာတော့သူတို့အလုပ်ပဲဆိုပြီးတော့အိမ်မှာထိုင်ပြီးတော့ဟိုတာဝန်ကျေပါတာဝန်ကျေပါငါတို့တော့လုပ်ပေးပါလို့ထိုင်អော်နေយုံနဲ့နိုင်ငံသားတာဝန်မကျေဘူးလို့ထက်ကတော့ထင်ပါတယ်ကိုရွေးချယ်တဲ့ခေါင်းဆောင်ဒီ9နှစ်အတွင်းဆက်ပြီးတော့အောင်မြင်မြင်နဲ့ဟိုညနေခေါင်းရဖို့ပေါ့เนาะပြောရမယ်ဆိုညနေပန်းလှဖို့အတွက်ဆက်ပြီးပြည်သူတွေအနေနဲ့နေ့တိုင်းနေ့တိုင်းနိုင်ငံသားတာဝန်ကျေဖို့လည်းလိုသေးတယ်လို့ထင်တယ်ပေါ့เนาะအဲ့တော့ဒီတရက်ထဲမှာမဟုတ်ပါဘူးနေ့တိုင်းဘယ်ကောင်းဆောင်ပဲရောက်သွားနိုင်ငံသားတာဝန်စုပေါင်းပြီးကြေပေးကြမယ်ဆိုလို့ရှိရင်အရန်ကိုကောင်းတဲ့နိုင်ငံရောက်သွားမယ်လို့ထပ်ကထင်ပါတယ်နိုင်ငံရေးနဲ့ပတ်သက်ပြီးဝါသနာပါတာတော့မဟုတ်ဘူးအဓိကစိတ်ထဲမှာကိုဖြစ်စေခြင်းတဲ့စိတ်ပေါ့เนาะကိုဒီမှာအသက်ရှင်နေခြင်းဒီတစ်အမြင်နဲ့ပြောရဲလေလုံးကြီးကတော့အကြီးလို့သူများပြောခြင်းပြောမှာပေါ့ဒါပေမဲ့အဲ့ဒီလေလုံးကြီးတွေအဲ့ဒီအတွေးတွေမရှိဘူးဆိုရင်ဘလို့မှနောက်ကနေပြီးတော့ဟိုအားဆိုင်ပြီးအားဆိုင်ထုတ်မှုဆိုတာရှိလာမှာမဟုတ်ဘူးလေအနည်းဆုံးတော့လေလေးနည်းနည်းတော့အရှိကိုကိုယ့်ကိုကြိုးပစ်ထားတာပေါ့နော်အဲ့မှာကိုယ့်စကားကိုတာဝန်ယူခြင်းနဲ့စိတ်နဲ့စူးစမ်းကြတာပေါ့အဲ့တော့ဝါသနာပါတော့မဟုတ်ပေမဲ့ကိုအသက်ရှင်နေခြင်းဒီကိုဒီမြေကြီးပေါ်မှာနေပြီးတော့ဒီနိုင်ငံမှာနေပြီးတော့ထမင်းစားပြီးရက်တည်နေခြင်းဒီနည်းနည်းနိုင်ငံအတွက်အများအတွက်အကျိုးပြုနိုင်တဲ့အလုပ်မျိုးမသေးခင်လေးလုပ်သွားခြင်းနဲ့ဆိုတော့အတွေ့အကြုံရှိရပါအဲ့တော့ကိုကတော့ပါရင်ဂျာလည်းမဟုတ်ဘူးစူပါမန်လည်းမဟုတ်ဟာချလောင်းဆိုပြီးတော့လုပ်ပေးနိုင်ငံတည်းမှာတော့မပါဘူးအဲ့လိုပါဝါရှိတဲ့သူတော့မဟုတ်ပေမဲ့ကိုဟိုတခန့်တခန့်သားနေပေါ့နော်အကောင်းဆုံးလေးစူးစမ်းပေးခြင်းနဲ့နည်းနည်းလေးပဲပြောင်းလဲသွားတာပဲဖြစ်ဖြစ်ကိုရဲ့ဟိုကိုမျိုးနယ်လေးပြောင်းလဲသွားမှာဖြစ်ဖြစ်အဲ့လောက်လောက်ပေါ့နော်အနည်းဆုံးလုံးနိုင်အောင်ကျင့်တတ်ပါတယ်ဟုတ်အားပေးကြရပေါ့နော်တမျိုးနယ်စာအဲ့လိုမျိုးဟိုဝင်ပြိုင်ပါလားပေါ့နော်အဲ့လိုထပ်လို့ပြိုင်တော့ကြတော့စီပင်12မြို့နယ်စာထက်ကပြန်လာဟိုအဲ့တော့အရင်အင်အားကြီးရဲ့တမျိုးနယ်စာတော့ကိုတက်နိုင်တဲ့လေးစပြီးတော့ငယ်သေးရဲ့ဆိုတော့အဲ့လိုမျိုးလေးအတွေ့အကြုံယူကြည့်ပါလားလို့အကြံပေးတော့နည်းနည်းတော့စိတ်လေးໃຫຍ່ပါသေးတယ်။တွေ့ဝေစိတ်လေးໃຫຍ່ပါသေးတယ်ဘာလို့ဒါပေမဲ့အဲခဏဆောင်းလိုက်အောင်မဲအတွေ့အကြုံလည်းအဲ့လိုမျိုးဝင်ယူမှထက်ဆိုင်အပြင်ကနေကိုဒီနေ့စောင့်ကြည့်အောင်မဲပေါ့နော်ပြီးတော့အခုကိုဗစ်နဲ့လည်းဆိုတော့စီးပွားရေးအခြေအနေကိုတော်တော်ကိုမရက်တည်နိုင်ရင်သူများတို့ဘလို့မှဟိုကူညီဖို့ဆိုတာမဖြစ်နိုင်ဘူးလေအဲ့တော့ကိုယ့်ကိုရက်တည်နိုင်ဖို့ကိုမိသားစုအတွက်ရက်တည်နိုင်ဖို့ရင်စူးစမ်းအောင်ပါပေါ့နော်ဟုတ်အဲအားကြောင့်နိုင်ငံရေးနဲ့ဆက်နွယ်သွားတော့ပြစ်သက်အပိမှုဆိုတချို့ကြတော့လည်းကြိုက်တယ်တချို့ကြတော့မကြိုက်ဘူးပေါ့နော်တချို့ကြတော့ဆိုနိုင်ငံရေးဆိုအရန်ရှုပ်ထွေးတယ်အရန်တခုခုအတင်းဆောင်အမားရွေးမခံဘူးပေါ့နော်တခုဆိုရင်အရန်ဟို
ချင်းမွန်လွယ်တယ်ကဲရဲ့လွယ်တယ်ပြောလို့ရတယ်ပေါ့နော်အဲ့လိုမျိုးအရင်အတင်းဆောင်မခံတဲ့ဟာမျိုးကြတော့တချို့ကြပြိတ္တတဲ့ကိုယ်သာအားချက်တဲ့ပြိတ္တတွေဆိုလို့ရှိရင်ဒီပြောရမယ်ဆိုလို့ရှိရင်ဒီအရင် risk များတဲ့လောကကြီးတွေကိုမဝင်စေချင်အေးကြမ်းကြမ်းလေးပဲဒီဘက်မှာကိုယ့်ကိုယ်လှနေရုံနဲ့ဂျင်းနဲ့ပါပြီဆိုတာမျိုးပေါ့နော်အေးစိလှနေပြီပါဒီလိုလေးပဲနေပြီပါအဲ့အဲ့ဒါနဲ့အဆင်ပြေပြီပေါ့ဟိုကိုယ့်တခုခုပြိတ္တတွေဆိုလို့ရှိရင်စဲတာဆိုတာဆိုရှင်ကိုယ့်ပြိတ္တတွေမကြိုက်ကြဘူးမကြိုက်ကြတော့ဝင်သွားပြီဆိုလို့ရှိရင်တခုခုကိုယ့်ရဲ့ကိုလူဆိုတာလောရက်ကကောင်းတာလည်းရှိမယ်ဆိုးတာလည်းရှိမယ်မှားတာရှိမယ်အဲ့လိုနည်းနည်းပါးပါတင်းဆောင်အလွဲမှရှိပါလို့ရှိရင်ပြောဆိုခံရမှာပဲအဲ့ကြရင်သူတို့မကြိုက်ဘူးအဲ့တော့အချို့ပြိတ္တကတော့မလုံနဲ့ပေါ့နော်အဲ့လိုမျိုးလေးဟိုကလေးလေးလိုပဲဥဒါစင်နဲ့ပြိတ္တတွေကတော့မလုံနဲ့ပေါ့အချို့ကျတော့ကိုယ်ထောက်ခံတယ် suppose ပေးရခွန်အားပေးရအဲတဲ့ဒီလိုမျိုးလုံတင်နေဘာဖြစ်ကိုတိုင်တော့လေးစူးစမ်းတင်နေထထမြမြနဲ့ဒီလို main လေးတောင်နေရှိရနေဦးဆောင်တင်နေအဲ့လိုမျိုးပေါ့နော်အားပေးစကားတွေနဲ့လုံစေခြင်းနဲ့ပြိတ္တတွေရှိရမလုံစေခြင်းနဲ့ပြိတ္တတွေရှိရအဲ့တော့အဓိကတော့ကောင်းတာလေးပေါ့သူတို့ရဲ့ကောင်းတဲ့စေတနာလေးစိတ်စင်နာလေးတွေပဲယူပြီးတော့ကိုဘာလုပ်ချင်လဲဆိုတာကိုပဲဆုံးဖြတ်လိုက်ပါတယ်။အဲတက်တွနိုင်ငံရိုးရိုးကတော့မရှိပါဘူး။ဟိုတိုးတက်လာပေါ့နော်။နိုင်ငံတစ်နိုင်ငံလုံးနဲ့ချီပြီးတိုးတက်ဖို့ဆိုတော့တအားကြီးတော့ဟို roller coaster စီးတယ်တော့မမြန်ဘူးလေနော်။ဘာလို့လဲဆိုတော့တော်တော်ကြီးဟိုအနောက်ရောက်နေပြီသားဖြစ်နေတဲ့အတွက်ကြောင့်မလို့ဖြစ်ဖြစ်ချင်းစူးစမ်းရတယ်။ပြီးရင်အဲ0ကနေပြီးတော့စရတာမဟုတ်ပဲနဲ့ပျက်စီးရတဲ့အရာတွေလည်းအများကြီးရှိရဲဆိုတဲ့ခါကျတော့ဟိုပျက်စီးရတဲ့အရာတွေပြန်လည်းပြုပြင်ရတာရှိရဲ။အဲ့အတွက်ဟိုကြံ့ကြံ့မှုရှိတဲ့အတွက်တော်တော်အနှေးကွေးနေပါလိမ့်မယ်။ဒီမဲ့နှေးနေပေမဲ့အခုတော်တော်များများလဲမြင်ပါပါ။တော်နိုင်ငံမှာဆိုလို့ရှိရင်အားလုံးအစင်းဆက်စူးစမ်းခဲ့ကြတာ။ဟိုတိုးတက်ပြောင်းလဲမှုတွေရှိနေပြီ။လမ်းတွေရောပါတော့အကုန်လုံးတိုးတက်ပြောင်းလဲမှုတွေရှိနေပြီ။အဲဒီနိပညာပိုင်းဆိုင်ရာတွေကအစားပေါ့နော်။အများကြီးကိုယ်လေးမြင်သာလာပြီးတိုးတက်ပြောင်းလဲမှုတွေရှိနေပါပြီ။အဲ့တော့ဆက်ပြီးတော့ထပ်တို့ခုနကပြောသလိုပေါ့နော်။ဟိုကောင်းဆောင်တူတွေကိုပဲအကူနဲ့မပဲနဲ့ပြည်သူတွေထပ်ပြီးပူပေါင်းပါဝင်မယ်ဆိုလို့ရှိရင်တော့ဒီထက်ပိုပြီးမြန်ပါပါ။9မိနစ်ဆိုတဲ့ကာလအတွင်းမှာတူဦးတယောက်ထဲအိမ်တဲအိမ်မှလို့ပေါ့နော်အဖေတယောက်ထဲကစီးပွားရှာနေရတဲ့တအိမ်လုံးကဝိုင်းပြီးစီးပွားရှာကြမယ်။အဲရှာတာမဟုတ်ဘူးဆိုရင်နောက်မှစီးပွားမရှာနိုင်တဲ့သူတွေဆိုလို့ရှိရင်အဲ့လိုမိသားစုတွေကဟိုချိုးချံချွေကြပြီးအသုံးပြုကြမယ်။အဲ့လိုမျိုးပေါ့နော်။အိမ်ကိုလုံးဝယူပောင်းမရှိအောင်ကာကွယ်ကြမယ်ဆိုရင်ဒီအိမ်ကြီးကဟိုအရန်ကြီးပွားတိုးတက်လာတဲ့လိုမျိုးပေါ့နော်အဲ့တော့လုံနေတဲ့သူကလှုပ်ကြမယ်ဥဆောင်နေတဲ့သူကဥဆောင်မယ်နောက်ကနေပြီးတော့နောက်လိုက်ကောင်းနေနဲ့ကောင်းကောင်းနောက်လိုက်မယ်ဆိုလို့ရှိရင်တော့တိုးတက်ပြောင်းလဲမှုကတအားပုံမြန်မယ်လို့ထားရထင်ပါတယ်အဲ့တော့အရင်အကြောင်းနေအရင်တိုးတက်တာမတိုးတက်တာအဲ့ဒါကြီးပြောနေမယ်အစားအခုဒီ9နှစ်အတွင်းမှာအလုံးပူပေါင်းပါဝင်ဖို့ပဲထက်ကတော့ပြောချင်ပါတယ်ရှင်ဟုတ်အိမ်မက်ဆိုတာလည်းဟိုမက်တင်မက်ထိုက်တဲ့အချိန်ကျမှမက်တာကောင်းတယ်ပေါ့နော်။ဟိုညအိမ်တော်နေတိုင်းအိမ်မက်ကမက်နေတာမဟုတ်ဘူးလေ။အဲ့တော့ကိုယ့်အခြေအနေနဲ့ကိုယ့်ရဲ့ကိုယ့်ပုံမှာပြည်သူတွေဘယ်လောက်ယုံကြည်မှုရှိလဲ၊ကိုယ့်ရဲ့fans ဘယ်လောက်ရှိလဲပေါ့နော်။ပြီးရင်ကိုယ့်အရေးချင်းဘယ်လောက်ရှိလဲပေါ့ကတော့နေ့စဉ်နဲ့အများကိုယ့်ကိုစောင့်ကြည့်သွားမှာပါ။လူဆိုတာအမြဲတမ်းအရေးချင်းကတက်နေတာကြည့်ပဲမဟုတ်ဘူး။ပြန်ကြသွားတဲ့ခါကြီးလည်းရှိရပေါ့နော်။အဲ့တော့ကိုယ့်ကိုစောင့်ကြည့်ပါဦးမယ်။မထိုက်တယ်မယ်နေတော့ထပ်ပါမှတော့မလုပ်ချင်ဘူး။ဒါကိုယ့်ကိုနှိမ့်ဆက်ရကြတယ်။သူများတို့အကူအညီပေးရကြပါတယ်။အဲ့တော့စောင့်ကြည့်ပါဦးမယ်ရှင်။